လေဘင်းတိုက်ခတ်တဲ့အသွာကကမ်းဆတ်မှာဆောက်ထားတဲ့အိမ်တလုံးဟာရေထဲပြိုကျမျောပါသွားပုံကိုဗီဒီယိုအမီအယာ yay ပြတ်မဲ့တန်းတင်နိုင်ခဲ့ပါရယ်ဇူလိုင်28ရက်ကအာဂျင်တီးနားနိုင်ငံကအတ္တလန်တစ်ကမ်းခြေကမာရီတိုင်ယူမှာတိဆောက်ထားတဲ့အိမ်တလုံးဟာအဲ့ဒီဗီဒီယိုထဲမှာလေပြင်းကြောင့်လဲပြိုကျသွားတာကိုတွေ့ရပါပါတယ် အဲ့ဒီဗီဒီယိုကိုကြိုက်ကြတယ်ကွာရာဘီဒက်စ် MTT ကအဲ့လိုပြုတ်ကျသွားတာဟာဇူလိုင်28ရက်မနက်တနာ45မိနစ်လောက်မှာဖြစ်တယ်လို့ပြောပါရယ်အင်မတန်စိတ်ထိခိုက်ရတဲ့ကာလငယ်လေးပါမာရယ်တိုင်ယူကန်ကျေ66ကလှပတဲ့အင်္ဂလိပ်တလုံးပြင်းထန်တဲ့အရှိတောင်းလေးကြောင့်တိတ်မကြားသေးခင်ကပြုတ်ကျသွားခဲ့ရပါတယ်ဘာပြောရမှန်းတော့မသိတော့ပါဘူးလို့သူကဗီဒီယိုမှာအညွန့်စာသားရေးသားထားတာပဲဖြစ်ပါရယ်ရှင်